အားလုံးမင်္ဂလာပါဒီဗီဒီယိုမှာတော့အခြေခံကဏ္ဍတရားပုံစံလေးပုံကိုတွေ့ကြရအောင်ပုံစံ expression တစ်ခုပေးထားပါတယ် 18 divided by negative 3 square times 2အဲ့ဒီ expression ကိုရှင်းတဲ့အခါမှာဆိုရင်အဖြေဘယ်လောက်ရလဲအောက်မှာရေးထားတဲ့အဖြေလေးကိုတည်းကတစ်ခုယူပေးရမှာပါပြီးတော့ expression ကိုရှင်းတဲ့အခါမှာဆိုရင် order of operation Pamdas rule ကိုသုံးပြီးရရှင်းပါတယ် parentheses ကိုရင်ရှင်းတယ်ပြီးရင် exponents multiplication and divisionaddition and subtraction တွေကိုအစင်လိုက်ရရှင်းတော့ပါတယ်ဒီ expression မှာဆိုရင် parentheses ထဲမှာရှိတဲ့ negative 3 square ရဲ့တမှုကိုအရင်ဆုံးရှာလိုက်ရလို့ပါတယ် negative 3 square နဲ့ parentheses ထဲမှာ negative 3ထည့်ထားတာ cos square တင်တာနဲ့တမှုချင်းကမတူပါဘူးဘယ်ဘက်ချက်မှာရှိတဲ့3 square ကိုရှင်းတဲ့အခါမှာဆိုရင် 3 square ကိုအရင်ဆုံးရှင်းတဲ့အခါမှာဆိုရင် 9 ရတယ် 3 square ရဲ့အရှိမှာရှိတဲ့ minus sign ကပြန်ပြီးတော့ရေးစရာလိုပါတယ်ဒါကြောင့်မလို့ negative 3 square ရဲ့တမှုက negative 9ရပါတယ်ညဘက်ချက်မှာရှိတဲ့ negative 3ကို parentheses ထဲမှာထည့်ထားတယ်ပြီးတော့မှ square တင်ထားတဲ့တမှုကိုတွက်ချင်နေဆိုရင်တော့ negative 3ကိုနှစ်ခါမြင်ရပါတယ် negative 3 times negative 3ဆိုရင်တော့ 9 ရပါတယ်အခုပေးထားတဲ့ expression မှာဆိုရင် parentheses ထဲမှာ negative 3 square ကိုရေးထားတဲ့အတွက်ကြောင့်မလို့ negative 9ရပါတယ် negative 9နဲ့2နဲ့ parentheses အခုခြားထဲမှာဆိုရင် multiply ဆိုတဲ့ operation ရှိပါတယ် order of operation rule ရmultiplication and division operation တစ်ခုတည်းပူနေတယ်ဆိုရင်တော့ဒီ operation တွေကို left to right တဆင့်ချင်းနေရှင်းပြရပါတယ်။ဒီဘက်အစုံစုံကနေပြီးတော့ညဘက်ကိုတစ်ခုချင်းနေရှင်းရပါတယ်။ဒါကြောင့်မလို့18 divided by negative 9 times 2ကိုရှင်းတဲ့အခါမှာဆိုရင်ဒီဘက်အစုံစုံမှာရှိတဲ့ operation ဖြစ်တဲ့18 divided by negative 9ကိုအရင်ရှင်းရပါတယ်။ negative 2ရပါတယ်။ဒီတမှုကိုရပြီးတော့မှnegative 2 multiplying by 2ကိုဆက်ပြီးတော့ရှင်းရတယ် negative 2 multiplying by 2ဆိုရင်တော့ negative 4ရပါတယ်ဒါကြောင့်ပေးထားတဲ့ expression 18 divided by negative 3 square times 2ရဲ့အဖြေက negative 4ရပါတယ်ဗီဒီယိုဆုံးထိနောက်ထောင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဗီဒီယိုနဲ့သက်သက်ဆိုရင်တော့ YouTube channel ကိုလည်း subscribe လုပ်ပြီးအပင်နိုင်ပါတယ်